ရင်တော့မှဆိုဘူးလေဟုတ်ကနေအဲယုံဆိုးဆိုးနေဒီမှာလာဆိုးနေတယ်ဆိုတာဒါမျိုးဖြစ်စေချင်တာလေပါတယ်အဲယုံဆိုးဆိုးဆိုးပဲဆိုးဆိုးတဲ့နေ့ဘုံကွယ်တယ်လို့ယုံတော်တို့အနုပညာသမားတွေကသူကပေးခဲ့တဲ့လူတွေကြီးပဲလေယူသွားမဲ့လူတွေမှမဟုတ်တော့ဘူးတို့ generation ပြီးသွားလို့နောက်ဒါမဲ့နှစ်ပေါင်းများစွာအထိကိုလေဒါကြီးကိုတည်တန်းစေချင်တယ်အနုပညာသမားဆိုတာသူများကိုပေးပြီးတော့ဟိုမင်းတည်ဆုံးသွားကြတဲ့လူတွေအဓိကတော့ကွာဟိုပေါ့ကွာသင်းဆိုလေးမရှိဘူးလေအဲ့တော့ဒီဟာ program ရှိတော့မှာကွာ record အနေနဲ့ရအောင်ဆိုတာကိုပို့ပြီးတော့အဓိကထားတယ်ဒီသင်းနေပါလေကိုဆိုပြစ်ဆိုပြစ်တယ်ပေါ့ဆိုပြစ်လိုက်တယ်ဒီနှစ်ထဲမှာဆိုပြီးတော့ဒီအပုံ20လောက်ကိုအဲ့လို record အနေနဲ့ရဖို့အတွက်ပို့ပြီးတော့အဓိကထားတာအဲ့ဒါကတစ်ချက်နောက်တစ်ချက်ကကျတော့ဟိုပေါ့ stage show တွေပဲကြည့်မလို့မရတဲ့ဟိုပေါ့ကိုပြိသက်ရှိတယ်ကွာကိုဘောတာတွေအမျိုးတွေဆိုတာဘာပြောရေးရနေပဲကြည်လို့ရှိရလူဆုံဆုံလင်းလင်းကြည်ပါစေတော့ဆိုပြီးတော့အရင်တော့မဆိုးဘူးလေဟုတ်ကနေအဲယုံဆိုးဆိုးနေဒီမှာလာဆိုးနေတယ်ဆိုတာဒါမျိုးဖြစ်စေချင်တာလေပါတယ်အဲ့ဒါလေးပေါ့အဓိကကလေကျွန်တော်အခုပွဲကိုမကြည့်ဘူးလေလူတွေအများကြီးဟုတ်တယ်ဟုတ်ပါဆိုပွဲရတဲ့တိတ်ဆိုးဟုတ်တယ်အခုအဲ့လောက်အပုပ်အများများဆိုတဲ့ဥစ္စာတစ်ခါမှလည်းမရှိဘူးတစ်သက်လုံးဟုတ်တယ်20 20ဟုတ်တယ်ဟိုမှာကျွန်တော်ကပြောတယ်ကိုအရင်တော့အဲ့ယောမင်းကပါစင်ကိုကြောက်ရတာဘာကစင်ကြောက်စရာလားကွာလို့ပြောတယ်။ဇာစာပေဟောပြောပွဲတဲ့တောင်းနေတယ်။ဇာပေဟောပြောပွဲဆိုပူတော်မှာစင်ပေါ်မှာကြာကြာနေရသေးတယ်လေ။အခက်မသိလို့ကျတနာယူဝဲနှစ်နာရီလောက်ကွာ။ပြီးတော့ဘာ instrument မှာအကူညီလက်ရှိတာမဟုတ်ဘူး။ညာစကားပြောရတာ။ဒါပေမဲ့အဲ့လိုပေါ့အကြောင်းကြောင်းကြောင်းမဆိုပြတာ။ stage show တဲ့ပေါ့ကံမလိုက်ဘူးဆိုတဲ့ဟာမျိုးပေါ့နော်။အကိုပါတဇံမှတ်မှတ်ရလေတဇံဆိုရလို့ပေါ့ဟွာလှုပ်တယ်ဒီဟုံးကဒီဟုံးမိသားစုနဲ့ယဉ်ညိတော့လှုပ်တော့အကိုတဇံဆိုလေးမရှိဘူး။ကိုကိုရှောက်ကိုသွားတာလေ။အရင်နဲ့ဆိုပါဆိုစီစစ်တဲ့ဟာကိုထွေးရအာယုဆိုဆိုဆိုပဲဆိုဆိုတဲ့နေ့ဘုံကွယ်တယ်အဲ့လိုရရည်ရတယ်ကြလားအဲ့လိုဟာမျိုးပေါ့နော်တိတ်ပြီးတော့စိတ်ဟိုဘောအကျိုးစိတ်မပေးတာလည်းပါမယ်အဲ့လိုတခြားအကြောင်းအခြားအကြောင်းကြောင်းတော့ဘာမှမရှိဘာလို့ဆိုအကိုအကုန်လုံးနေမှာဘန်နေပါတွေရအစားအကုန်လုံးကပုံနဲ့အရင်ရင်းနှီးတဲ့သူတွေကြီးပဲသူကလည်းပြောရယုဆိုပါလားမတရားမဆိုလို့လားမသိဘူးမဟုတ်ဘူးမဆိုပြက်တာတော်ဘယ်ရောဘယ်ရောနေသောဘယ်ပြောရင်ကိုတော်တာဝန်ကြီးတယ်တာဝန်ကြီးတော့ဗောတာဝန်ကြီးတော့ဗောမှားပါရင်တာဝန်ကြီးတော့ဗောအဲ့ဒါကြတော့သွားပြစ်အဲ့ဒါကြတော့သွားပြစ်တယ်အဲ့ဒါကန်ဆက်တယ်အဲ့ဒါဘာမှမပြစ်ဘူးဟုတ်ကဲ့ဘူးမသွားပြစ်တာဘယ်တော့ကြာလေဘာလဲဂျာဘောဟိုနှစ်ကြီးနှစ်ကျော်သွားခဲ့ပြီဗောဒီကိုဖဲအဲ့ဗောကိုဖဲစကလေးကွာဒီပွဲတွေကမလုပ်ဖြစ်တော့ဘူးလေမလုပ်ဖြစ်ဘူးဆိုတာအန်ရဲလည်းများတာဗောဒါပေဟောပြောပွဲကြတော့ तू ကအကိုတို့ stage show နဲ့မတူတဲ့ပုံစံလေအကိုကမြင်တာပေါ့လေသူနိုင်နဲ့ချီပြီးတော့ဒီနေရာမှာလူအုပ်စုတွေကြီးကငြိမ့်ငြိမ့်ထိုင်နေကြတာဆိုတော့ဇာဘီဟောပြောွက်အန်ဒီရဲ့ပုံများတယ်တပွဲတပွဲမှာဆရာ2ယောက်3ယောက်ဆိုရင်ပဲပွဲကြာခြင်းက4နိုင်လောက်ခမဆိုခမတစ်ခုထဲမှာဒီလူပေါင်းအများကြီးอ่ะအကြာကြီးထိုင်ပြီးတော့နေရတာဆိုတော့လေဟိုဘက်ဒီဘက်လှုပ်တာလည်းမရှိဘူးဆိုတော့သူက distance မရှိဘူးဆိုတော့သူကရုပ်ရှင်ထက်တော့မှပို့ပြီးရနေများတယ်အခုမြင်တာလေအဲ့လိုမျိုးဆိုတော့အဲ့မှာလှုပ်ဖြစ်ကြတော့ဘူးပေါ့လှုပ်ဖြစ်ကြတော့မသွားဖြစ်တော့ဒီ online อ่ะอะไรโย online อ่ะเราโหลดดิ online อ่ะโหลดเองเนาะเลยกูโหมาผิดตาบ่วายพี่รอเปียวไปจ่าดาเว้ยดิแต่ว่า online จ่าเลยตัวไอ้ connection นี่บาดิอซวยอ่ะมาหมดอ่ะโหบลาวกาวเนี่ยหาเบ้หลุดท้าหลุดท้าถ้าจะบ่บ่ว่า connection เปียตั้วดาโหอตันเปียตั้วดาโหดาเนี่ยผิดနိုင်ดีดาโหอืมอยันตริท้าดาบ่มาตะจี้อโพกว่าอนุปัญญาชนนี่สรอกกูอ่ะหลุยีตูมากกูขันโหลไม่อยากโหลอะรอไอ้มาชื่อนี่เดနေရာမှာလည်းဟိုပေါ်လာလူတဲ့လူရှင်တွေဆိုရင်လည်းတောင်းပန်ရတယ်။ဒီမှာလာခြင်းနဲ့ဆိုရင်ဟုတ်ကဲ့လာခြင်းကဟိုပေါ်တော့ကျွန်တော်တို့တားစီးတာမဟုတ်ပါဘူး။လာခြင်းနဲ့ဆိုပေမဲ့ဒီအဖို့အပွားတွေရဲ့အသက်အရွယ်အရကျွန်တော်တို့ဒီအပြင်ကဧည့်သည်ကိုလက်မခံရဘူး။လက်ခံလို့လည်းမရဘူး။တစ်ယောက်ကိုကူးသွားခဲ့လို့ရှိရင်ကျန်တဲ့လူတွေအကုန်လုံးကိုကူးဆက်နိုင်တယ်ပေါ့နော်။အဲဒါကြောင့်ကျွန်တော်အရန်သတိထားပါရတယ်။ဟိုနောက်ပြီးတော့ဟိုပေါ်အများများလည်း inform လုပ်ပေးပါပေါ့နော်။ဒီလိုမျိုးရိတ်တာတွေကဒီလိုဟိုကာလမှာဆိုပိုယုံကန်ရတယ်ပိုခက်ခဲတယ်အဲအဲ့လိုမျိုးဟာတွေပေါ့နော်တခြားသူတွေစီအလှူရှင်တွေစီရောက်အောင်လဲလက်ဆင့်ကမ်းပေးပါပေါ့အခုလည်းဂျုံတော့အလှူကန်ထွက်တာပဲဟုတ်ကဲ့ကာလဟောဆင်ပြေကြလာကောင်မပြေပါတယ်ပြေပါတယ်ဆိုတော့မှဖုံဖုံလဲရှိတယ်လေအဲဖုံဖုံလဲရှိတယ်နောက်ဆီမကြီးရဲ့ဟိုပေါ့လမ်းညွှန်မှုအောက်မှာဆိုတော့လေဆီမကြီးတသမ်းမြောင်ရဲ့လမ်းညွှန်မှုအောက်မှာဆိုတော့ငကိုတွေကလည်းအလှူရှင်တွေကဝိုင်းဝန်းပြီးတော့လှူတာရှိကြတာပေါ့။နောက်ကိုတို့ကအဖိုးပွားအရေးအတွက်လည်းနေတယ်လေ။နေတယ်ဆိုတော့မှတော့အဆင်ပြေပါတယ်။အဖိုးတွေဘွားတွေကလည်းဆိုတော့အဲ့မှာပဲ။ကျေပြန့်တဲ့နေရာတစ်ခုနဲ့
နေရာတိုင်းကင်းသာသာရေးရဆိုတော့တို့တော့ကသတော်သက်သာရှိတယ်တို့အနုပညာသမားတွေကသူကပေးခဲ့တဲ့လူတွေကြီးပဲလေယူသွားမဲ့လူတွေမှမဟုတ်တော့တို့မှာအရွယ်ရှိနေတဲ့အချိန်မှာဆိုရင်တို့တွေတို့ရှိတဲ့အရေးချင်းနဲ့မှဘယ်လိုအနုပညာသမားမျိုးမဆိုလေတို့ကအများပြည်သူလူလူတွေတို့ပေးခဲ့မယ်ဆိုတော့လူစားမျိုးဆိုတော့အကိုအနေနဲ့ကတော့ဒီလိုမျိုးရိတ်တာမှာလှုပ်ခွင့်ရတာတော့အများကြီးဝမ်းသာတယ်တို့ရဲ့ဒီလိုမျိုးလေမအိုမဲလာတဲ့ရွယ်မှာတို့ကိုစောင့်ရှောက်ခွင့်ရတာမျိုးပေါ့နော်နောက်ပြီးတော့ကိုကကိုကတော့ဟိုသိဟိုပြူတာမဟုတ်ဘူးလေတော့ငကိုတွေကအကိုဟိုပေါ့အကိုအတွေးဟိုတမျိုးလေလူကအဲ့လိုလူကအချိန်မြင့်သေးတိုင်းနေဆိုတော့အတွေးခေါ်ရကိုမှရှိတာ哦အဲ့တော့အသက်ကြီးနိုင်ရင်ဆိုတော့ဥစ္စာကအထိုက်လာအထိုက်အလျောက်တစ်ခုပဲကွာစဉ်းစားရတာအခုကျရိတ်စာကြီးလုံနိုင်နေဆိုတော့ဟိုရေစီအတွက်တော့နော်တို့ generation ပြီးသွားလို့နောက်ဒါမဲ့နှစ်ပေါင်းများစွာအထိကိုလည်းဒါကြီးကိုတည်တန်းစေခြင်းလေအခုတော့ပုံမှန်သွားဖြစ်စေတာအဲသွားတယ်ဆိုပေမဲ့အခုကျအထက်ကျဖြစ်သွားရည်မလိုအပ်ရင်အပြင်ကလူတွေအခုတို့အပါဝင်မသွားဘူးတကယ်လို့လိုအပ်တယ်ဆိုရင်တော့သွားတယ်မလိုအပ်ရင်အိမ်မှာရှိနေတဲ့ဝန်ထမ်းတွေအားစားပြင်မထွက်ဘူးအဲ့လိုမျိုးနီးနေတော့ရေစီသွားအောင်ပါပေါ့ဆိုတော့လူကြီးတွေလေသူတို့ကတက်ကြီးရွယ်ဦးတွေဆိုတော့အဲ့လိုပုံစံနဲ့တော့ရှိရလိုအပ်ရင်တော့ကိုတို့သွားရတာပေါ့သွားရင်တော့မှအရင်တော့လည်းမျိုးအုပ်စုလိုက်ကြီးသွားလို့အဆင်မပြေဘူးနှစ်ယောက်သွားသုံးယောက်သွားဒါမှမဟုတ်ရှင်ဟိုကရှိတဲ့ဟိုပေါ့ဝန်ထမ်းကိုဒီယိုမျိုးတွေကိုခေါ်အဲ့လိုမျိုးလိုရာတွေကိုပေးလိုက်ဒါမျိုးတွေလုပ်ရတာပေါ့အမှဆိုဝန်ထမ်းဆိုတယောက်တည်းထွက်လာရင်သူတယောက်တည်းကိုပဲသူကမှရေမိုးချိုးဟိုကလို့ဆိုတာတန်ရှင်းရေးလို့ဆိုတဲ့ဟာမျိုးသူလုပ်လို့ရတယ်လေအဲ့လိုမျိုးအခုပြောခဲ့တယ်လို့ပဲလေအနုပညာသမားဆိုတာသူများကိုပေးပြီးတော့ဟိုမင်းသေဆုံးသွားကြတဲ့လူတွေကိုအဲ့လိုမျိုးပါဘူးသူတို့စောက်ရှောက်ခွင့်ရတာတော့ကိုယ်တော်အများကြီးဝမ်းသာပါတယ်